ကျွန်တော်ကျနေဝိတ်ချနေတယ်။ဒီရဲ့ခါကြရင်တော့ကျနေ MTV စက်တိုက်ရိုက်ပြီးတော့တင်ဖို့ရှိပါတယ်ဟုတ်။ဝိတ်ချနေရတဲ့ MTV ရခုတွေ့လာမှာ။အဲ့လိုတခုလေလော်လော်လေမဟုတ်ပါဘူး။နော်လေဝလာတဲ့ခါကြတော့လေဟိုကိုကကိုယ်လည်း confidence နည်းနည်းညော့လာတယ်။နောက်ပြီးတော့တကယ်တမ်းကျတော့ဟိုအပေါ်တော့ဒါဂျင်နီတို့ကတော့ဒီပရိသတ်ရှိကိုထွက်တယ်အဝိစားလေးတွေသူများထက်ပိုပြီးတော့ဖက်ရှင်ကြောင့်ဝေးရမယ်လို့ဖြစ်တဲ့အတွက်ကြောင့်သာဟိုအရန်ဝလာတယ်ဆိုတဲ့ပြန်လျှော့လို့ဖြစ်တာပေါ့နော်တကယ်လို့ဂျင်နီကအပြင်ကော်မလီတယောက်ဆိုလို့ရှိရင်တော့ကျမ်းမာရေးအရာပေါ့နော်အရန်ဝလို့တော့မကောင်းဘူးဆိုတော့အရန်တော့မဝဘူးကျမ်းမာရေးအတွက်လည်းကောင်းတယ်โอเคတယ်ဆိုတော့ပြည
အဖေဆုံးသွားတဲ့အခါကျတော့ယင်းထဲမှာတော့ဟိုဘာကြီးလုံနေမှမသိဖြစ်တာပေါ့နော်ဒါမဲ့လည်းအဖေရှိတုန်းလဲဂယုစိုက်တင်ပါတယ်အခုအဖေကမရှိအောင်ဆိုတော့သူ့အတွက်အကောင်းရာလေးတွေကိုကလှုပ်ပေးတယ်ပေါ့နော်သူကြိုက်တက်မဲ့ဟာလေးတွေနောက်သူဖြစ်ချင်ခဲ့တဲ့ဟာလေးတွေကိုကလိုက်ဖြည့်ဆည်းပေးတယ်ရှိတုန်းကလည်းဂျန်နီအနားမှာနေပြီးတော့လည်းဂျန်နီဟိုဟာတူတူနဲ့သူတို့နဲ့ပဲမိသားစုဟိုတွန်းတွန်းတွန်းရှိခဲ့တဲ့အတွက်ကြောင့်မလို့အရင်ကြီးတော့ခံစားရဘူးပေါ့နော်ကိုယ့်လက်ပေါ်မှာပဲဖေဆုံးလာဆိုတော့အဲကိုခီးတွေပါတွားနေတဲ့ချိန်တွေပါဆိုတော့ပို့ပြီးတော့ယင်ကျိုးရမှာပေါ့နော်အဲခုတော့ဟိုချိန်နဲ့ပါတယ်အဖေတို့အကောင်းဆုံးတွေပဲဂျန်နီအခုချိန်ကြီးလုံနေတော့မှာပဲဟာဆုပ်ပြတဲ့အမတယောက်နဲ့လာလို့မေးကြတယ်တယောက်သေးပါပဲဘယ်တော့များတွဲပြီးတော့မေးရလောလောဆယ်တော့အမေတယောက်ပဲကျန်တော့ပို့ပြီးတော့တယောက်သေးပို့ဖြစ်အောင်မယ်လို့ထင်တာပဲဟုတ်ဟုတ်ဂျင်းနီစူးစမ်းနေပါတယ်ဂျင်းနီကိုဆက်ပြီးတော့အားပေးကြပါလို့